Hello မင်္ဂလာပါအဖိုးကြီးဆောင်းဝင်လာတော့ရလူတို့အီကိုရူအီမိုးလေလေရွာတည့်တယ်လေကျွေးဟိုရောပါလေအကုန်ကျွေးကြကုန်အဲ့တော့ရလူတို့လည်းအီတော့ဖိုးကြီးလေတော်သေးဒီချက်ခင်အီကြီးနှစ်ထဲဝဲထားလို့ဒီလိုဝဲရမှာဟေးဖိုးကြီးအော်တကယ်ရလေလွေးမယ်ဒီဆောင်ဆိုတော့ကြိုတင်ပြီးတော့ခါကြတော့ဟိုရှောက်ပြီးတော့ခါကြတော့အိမ်မှာအပူဖာနစ်ပေါ့ကွာဖာနစ်အပူပေးဆက်ပေါ့အပူပေးဆက်မနေ့ကပဲသားခေါ်တော့ဟာငါအိမ်ရှိသေးတယ်အဲ့ဒီအိမ်မှာအလွေးလက်လူစမအောင်ကွာဆိုတော့လူလုံလိုက်တော့ရသွားတယ်ကွာဘူးရတဲ့ဟီတော့မလာဘူးစက်ကတော့ run နေဆက်တော့ဖွင့်ထားလေအဲ့ဒါသူလုံလိုက်တော့မှသူက temperature ချိန်လိုက်တယ်လွယ်ကူပဲတော်သေးတယ်ကွာဒါအင်ဂျင်နီယာဖြစ်အဲ့ဒီအပူပေးတဲ့လေဝဲရနောက်တစ်ခါကျတော့ဆောင်းတွင်တောက်ဖို့ရည်ရလဲleadership ဘူးသုံးခုနောက်တစ်ခါ96ရေဘူးဝန်တလက်တာဖိုးရကျိုးဝလဟင်းနေသမင်းဟင်းနေဘာညာဆိုင်လဲဝယ်ပြီးဆောင်းတွင်ကိုကြိုတင်ပြီးတော့လှုပ်ထားဟေးဖိုးရကျန်ပန်းပါဟေးစောင်းကြောက်တာဒါပေမဲ့နှစ်စဉ်ဒီလိုပဲကြုံရတဲ့ဆောင်းဒါပေမဲ့လို့ဖိုးရကြောက်တယ်ဆောင်းအမိတချင်းလေးနဲ့ဆိုရမလားဆောင်းရဲ့နေ့ရဲ့ဖိုးကြီးရဲ့ပဲဆိုရမလားမသိဘူးဟေးဟုတ်လားโอเคညသာစားဟေးညသာခု8နိုင်လောက်ရှိပြီ Okay bye bye see you this time လေးတော့ဟောဟေး